2024ခုနှစ်စက်တင်ဘာလ10ရက်နေ့အင်္ဂါနေ့ညနေခင်းသတင်းများကိုတင်ဆက်ပေးပါမယ်ရှင်။ MMDA ကဖန်ဆီးရရှိထားတဲ့လာရှိုးအရှိမြောက်တိုင်းမူဘိုးချုပ်ဆိုတဲ့တိုင်းစစ်ဦးစီးချုပ်ဘိုးမှုချုပ်တန့်ထင်ဆိုဘိုးမှုချုပ်မျိုးမင်းထွေးတို့ရဲ့တင်ကိုတလားကြော်ကြတဲ့အထိမထုတ်ပြန်မယ်။လက်နက်ကြအညံ့ခံခြင်းဖြစ်တဲ့အတွက်ကောင်းမွန်စွာထားဖွဲ့ရှိရဆိုတဲ့တင်တောင်ထမ်းမှာတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီတပ်ဖက်ကတိုက်စုံးမှုများနေတယ်လို့ TNL ပြောဆိုရဲဆိုတဲ့တင်နဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးရတဲ့တင်များကိုတင်ဆက်ပေးတော့ပါမယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ရှိအရှိမြောက်တိုင်းစစ်ဌာနချုပ်ရမခါကို MMDA ကတင်ပိုက်စဉ်ဖမ်းဆီးရရှိထားတဲ့ရမခါတိုင်းမူဘိုးချုပ်ဆိုတဲ့ဘိုးမှုချုပ်တန့်ထင်ဆိုဘိုးမှုချုပ်မျိုးမင်းထွေးတို့ရဲ့တင်ကိုတလားကြော်ကြတဲ့အထိထုတ်ပြန်ခြင်းမရှိဘူးလို့မြောက်ပိုင်းမဟာမိတ်ညီနောင်တင်ရမြင့်ထံကတင်ရရှိပါရယ်ရှင်။ဇူလိုင်လ3ရက်နေ့မှစတင်ပြီး MMDA ဦးဆောင်တဲ့ပူးပေါင်းတပ်ဖွဲ့တွေကလာရှိုးကိုစတင်တိုက်ခိုက်ခဲ့ပြီးဩဂတ်လ3ရက်နေ့မှာအရှိမြောက်တိုင်းစစ်ဌာနချုပ်ကိုအပိသက်တင်ပိုက်ခဲ့ကြောင်းသိရှိရပါရယ်။အဲ့ဒီနောက်ဩဂတ်လ4ရက်နေ့မှာတိုင်းမူဘိုးချုပ်ဆိုတဲ့တေစာ16တိုင်းစစ်ဦးစီးချုပ်ဘုံမူချုပ်တန့်ထင်ဆို DSA 47ကြောင်မဲအခြေဆိုင်စစ်စင်ရေးကုကဲမှုဌာနချုပ်စာကခတက်မူဘုံမူချုပ်မျိုးမင်းထွေတေစာ26တို့ကို MMDA ကဖမ်းဆီးရရှိခဲ့ကြောင်းဖမ်းဆီးရရှိချိန်မှာလက်နက်ချအညံ့ခံတာဖြစ်ကြောင်းသိရှိရပါတယ်။သူတို့ကဘယ်မှာထားလဲမသိပါဘူး။ဒါပေမဲ့လက်နက်ချအညံ့ခံတာဆိုရင်ကောင်းကောင်းမွန်မွန်ထားပါလိမ့်မယ်။လာရှိုးကလက်နက်ချတဲ့အောက်ခြေနဲ့အရာရှိငယ်အဆင့်တွေမှာကျန်းမာရေးမကောင်းသူတွေကိုတော့အတုပ်လိုက်ပြန်လွတ်ပေးတာရှိတယ်။တိုင်းမွနဲ့ဘိုးချုပ်နှစ်ဦးတရင်ကအသေးစိတ်မထုတ်ပြန်ရင်တော့ကျွန်တော်တို့လည်းမသိရဘူးလို့မြောက်ပိုင်းမဟာမိတ်ညီနောင်တရင်ရမြစ်ကပြောဆိုပါတယ်။တိုင်းမွဘိုးချုပ်ဆိုတဲ့ဟာလက်နက်ချအညံ့ခံချိန်မှာစွတ်ကျဲအဖြူဝစ်ဆင်ခဲ့ပြီးအေးဆေးစွာပဲ MMDA ထံမှာအဖမ်းခံခဲ့ခြင်းဖြစ်ကြောင်းဗီဒီယိုဖိုင်အရသိရပါတယ်။ MMDA ကဩဂတ်လ3ရက်နေ့ကလာရှိုးမျိုးကိုအပိသက်တင်ပိုက်ပြီးတဲ့နောက်စစ်ကောင်စီတပ်ဖက်ကထောင်ချီတဲ့တပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေလက်နက်ချအလင်းဝင်ခဲ့ကြတာဖြစ်တယ်လို့မြောက်ပိုင်းမဟာမိတ်ညီနောင်တရင်ရမြစ်ထံကတင်ရရှိပါတယ်ရှင်။နောက်ထပ်တင်တဲ့ပုံအနေနဲ့ကချင်ပြည်နယ်ဖားကဲမြို့နယ်စိုင်းတောင်မှာစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့တိုက်ပွဲဆက်လက်ပြင်းထန်နေပြီးအရတားပြည်သူတွေအလံဖြူထောင်ထွက်ပြေးနေရကြောင်းဖားကန်ဒီရခန်ဒီထံကတင်ရရှိပါတယ်ရှင်။စစ်ကောင်စီတပ်နဲ့ KIA တို့ဟာယမန်နေ့စက်တင်ဘာလ9ရက်နေ့နေ့လယ်ပိုင်းအထိနှစ်ဖက်အပြန်အလှန်ပစ်ခတ်မှုရှိနေပြီးတိုက်ပွဲပြင်းထန်နေကြောင်းသိရှိရပါတယ်။မနေ့ကနေ့လယ်အထိနှစ်ဖက်ပစ်ခတ်နေတဲ့စိုင်းတောင်ရက်ွက်နှစ်နဲ့တာယာကုန်းလို့လည်းခေါ်တဲ့ရှမ်းကုန်းကဒီရခန်ဒီလည်းရွှေ့ကုန်ကြပြီလို့ဖားကန်ဒီရခန်တို့ကပြောပါတယ်။စက်တင်ဘာလ10ရက်နေ့ကစစ်ကောင်စီနဲ့ KIA တို့ရဲ့စစ်ရေးတင်းမာမှုကိုပြေလျှော့စေဖို့စစ်ကောင်စီတပ်ဆွဲထားတဲ့ Lucky Man Hotel ကိုငိမ့်ချမ်းစွာတွားရောက်နှိမ့်နိုင်တဲ့ PCGPeach Top Creation Group ကောင်ဆောင်ဦးရွတ်စောခေါင်ကိုစစ်ကောင်စီကတနက်နဲ့ပြစ်ခတ်ခဲ့တယ်လို့သိရပါတယ်။ငင်းချမ်းရင်ညိနိုင်ဖို့တွားရောက်သူဦးရွတ်စောခေါင်မှာစစ်တပ်ရဲ့ပြစ်ခတ်မှုကြောင့်ဘဲဘက်ပေါင်မှာဒဏ်ရာရရှိသွားကြောင်းသိရှိရပါတယ်။ဦးရွတ်စောခေါင်ဟာယခုလက်ရှိစစ်ကောင်စီကကချင်ပြည်နယ်ဝန်ကြီးချုပ်ဖြစ်သူဦးခက်ထိန်နန်နဲ့ခမဲခမဲတော်ဆက်သူဖြစ်ပြီးစစ်ကောင်စီတပ်ဆွဲထားရာဟိုတယ်အတွင်းပိတ်မိပြည်သူတွေကိုလွတ်ပေးဖို့တွားရောက်နေနိုင်တာဖြစ်ကြောင်းလည်းသိရပါတယ်။စစ်ကောင်စီကစက်တင်ဘာလ9ရက်နေ့မနက်တနားရီအချိန်ခန့်ကစိုင်းတောင်ကျေးရွာအတွင်းစစ်ကြောင်း3ကြောင်းခွဲဝင်ရောက်လာပြီး Lucky Man Hotel အတွင်းပြစ်ခတ်ဝင်ရောက်တပ်ဆွဲနေကြောင်းသိရပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ပြစ်ခတ်မှုကြောင့်အရသာ3ထပ်မင်းတေဆုံးပြီးဒေသခံတချို့ကိုလည်းဖမ်းဆီးထားကြောင်းသိရှိရပါတယ်။တိုက်ပွဲကြောင့်စမ်းကြွယ်မော်တောင်စိုင်းတောင်ရှိနေအိမ်တွေထိခိုက်ပျက်စီးပြီးဒေသခံတွေအလံဖြူထောင်ကစက်တင်ဘာလ10ရက်နေ့ကစစ်ပေးချောင်ထွက်ပြေးကြတယ်လို့သိရပါတယ်။လက်ရှိမှာစစ်ကောင်စီက Lucky Man Hotel မှာစစ်ကြောင်းတစ်ကြောင်းစိုင်းတောင်တရားအနီးလုံခြုံရေးယူနေတဲ့စစ်ကြောင်းတစ်ကြောင်းကြောက်သွေးတောင်ဘက်မှာစစ်ကြောင်းတစ်ကြောင်းတို့နဲ့စစ်ကြောင်း3ကြောင်းခွဲထားကြောင်းကချင်စစ်ရဲတရင်ရင်မြစ်ထံကတင်ပြရှိပါတယ်ရှင်။နောက်ထပ်တင်တဲ့ပုံအနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့နယ်မိုင်20ခန့်ဝေးရဲ့စစ်ကောင်စီရဲ့အမြောက်စခန်းကွက်ကဲမှုဌာနချုပ်ရှိရာတောင်ခန်းကြီးရွာမှာတိုက်ပွဲဆက်လက်ပြင်းထန်နေပြီးစစ်ကောင်စီတပ်ကတေဆုံးမှုများနေတယ်လို့တောင်တပ်မတော် TNL ရဲ့ပြောရေးဆိုခွင့်ရှိသူလွှဲရဦးထံကတင်ရရှိပါတယ်ရှင်။နောင်ချုံမြို့နယ်တောင်ခန်းကြီးရွာရှိစစ်ကောင်စီရဲ့အမြောက်စခန်းကွက်ကဲမှုဌာနချုပ်မဆာက902နဲ့အာမတ354တို့မှာတိုက်ပွဲပြင်းထန်နေတယ်လို့လွှဲရဦးကဆိုပါတယ်။တောင်ခန်းမှာတော့ဒီနေ့တက်လာတဲ့စင်းရဲအရာဆို902မှာလည်းတိုက်ပွဲတွေဖြစ်ပွားနေတယ်ပြီးတော့354မှာလည်းတိုက်ပွဲတွေဖြစ်ပွားနေပါတယ်လို့လွှဲရည်ဦးကပြောပါတယ်။မဆာက902ကိုတင်ပိုင်းနိုင်တယ်လို့တရင်မရသေးကြောင်းနဲ့လက်ရှိမှာတိုက်ပွဲအတော်လေးပြင်းထန်နေတယ်လို့သူကဆက်ပြောပါတယ်။နေရောညရောပြင်းထန်နေပါတယ်။အဲဒီမှာဆိုရင်စစ်ကောင်စီဘက်ကလေကြောင်းကနေပစ်တာမျိုးပြီးရင်မြေပြင်မှာလည်းစစ်အင်အားတွေဖြစ်တင်းတာမျိုးလှုပ်တာလည်းရှိပါတယ်။လက်နက်ခဲယမ်းတွေဖြစ်တင်းတာမျိုးလည်းရှိပါတယ်။ဒီမှာအသေးစိတ်တက်လာတာမသိရသေးပါဘူး။တော်တော်လေးအကြအဆုံများတယ်တော့ကြားသိရပါတယ်လို့လွှဲရည်ဦးကပြောပါတယ်။
Dia cai maro cemaru mianaga sekarang sih gak sih ini balaro ayat hari gue uti bi tak kay lare ayat aku gue pemerah bi tak kay lare dilo tak kay cengah sekarang sih jalan ni deh saya sudah muka pemirah macam ni deh pemu mianame lumiau tong tapian muda mampu ye sulah ayam lain tapian muda senyap ni deh balero dia nanti beli sokong si tuga balero dah ayam lejang yang nepet bi tenai telau kagui ni jam le tuga sobar lejang yang nepet bi cemaru lom nai naga luru ko ati bi ramu luru re lom jom ni ama ni thay ramu dari cemaru lom sah ni ramu re balero tapi mele dari gam lom labu sura kule cemaru ti balero Letui kagui pinai ne pungsan niu kule, cemaru pakan hi nai seari, hi biro amian zongme akam te poni barelu, tiana li biro isu kwen si duga biro bare. Ni nang mame tong pwaye datang na sakun sisen yi duria bain sen nue mu, nan la jo duen. Sekang si daka sipen ne mata sai ne, pjeme yata pi duri, ni thangya ni yari ku, li jang takai kere duwe kali ngeri apa wun, pi du niya da u te zonga, niya na sese u denya ya ke jang, taong nang gen yi atai minkan kong tim, TPCC ga tupien ha jang tdenya si bare shim. นอกจากเดือนเดียวนี้เนี่ยมีมิวเนี่ยด้วยออกัสลาด้วยเยสิมีดาวคาสิโนมาแต่ยูเนโก้จะต้องอยากจะทัดตัดวายังแต่ทั้งชาวยาจะแข่งยักษ์สีตัวบีเพจามิวกันในทางอาจจะแข่งยักษ์สีบาร์เรชมีมิวเนี่ยด้วยเยสิทอลลูเพียงผิวนี่เลยพัทโรแอนทรานส์คอมนิกาเยสิแต่ยูเนโก้แต่ทั้งงานยาโกเซชจะแต่ไม่เข้าแข่งลาลาเพจามที่ชิอาบาร์เรม ปีแค่เดือนสุดท้ายแล้วก็รู้เยสิแต่ยูเนโก้แต่ทั้งในยาชุดสังอาจจะเข้าแข่งในเดือนตุลาคมต้องอยากจะส่งตรงจากต้องมีหลายเซ็นเพื่อได้รู้ที่อาบาร์เรมีมิวเนี่ยด้วยต้องสวยแม่เลี้ยงสกุลเปโตรแอนทรานส์คอมนิกาดีเซสจีรีเน่เท่าลูกพี่ผิวในยาเพียบดีเซสซีเซนงโก้ตัวเช่าเข้าแข่งในยาเพียบจังคอมนิพากาเปียวสุเคบุเรลูที่อาบาร์เรมแต่ยูเนโก้แต่ทั้งในยาชุดสังอาจจะเข้าแข่งเสียงอ่ะยังสีกว่าด้วยดีเซสตบีบากู โกเต็งลีดามจะเว้นเจ็บปากเสียชีวิตและชีอยู่ในสีต้องมีเก้าแขนใช่ไหมจะโกเต็งเว้นเจ็บนะปากเสียชีวิตเราพิจารณาที่ชีอาบาร์เองอาณาเต็งมีต้องในจอกาลาด้วยมีมิวเนย์เลี้ยงเสือมีตาขามาแต่พี่ตาลายก็ออกัสลาด้วยแต่ตัวเรศีโนมาอันยาส่งแต่ตัวเรปมาณาพิจารณาเก้าแขนในกาสูบาร์เองอากูโรเลี้ยงเสือมีตาขานองทางแสดงมีแต่เนียจังเลี้ยงเสือโกแต่ไหนส่งช่วยตาต้องช่วยเนียบีลงเงินเสร็จแล้วเลยไปยืดด้วยจิมาร์เรศีคอมุตุคูพิลาจังมีมิวมา เส้นนี้จะลาเปลี่ยนสายพันธุ์ฮาร์เรมยูตมีตัวกาสูบาร์เองอากูเลชิกาเอี้ยนชงเนี่ยเชนิมาโฮตีบีเม่เล็บเป็นนายอมเมชิโร่เองที่ได้สตัวนี้สายไปบินเฮียร์โรเม่บัวพิโดมาลูซาบุกาเซมเปียโรบุลิโลอสุบามยูตมีกาพิโอบาร์เองเลสเซมิดาคาเซตเดกิสานเนปตะบีเปโตรแอนทรานส์คอมเนียมีมิวเนมิดาเยียธานาโกพงเซมิมยามาตายสุยาสิกังสิกาแต่แม่ปีเดนนองทาตายนาเก้าแขนเจมเปียจังต้องเปลี่ยนในโลตียาบาร์เอง ไปรู้จังแต่เลสุรามติวเช่นที่หาเรื่องกองลงกับตายสิ่งสิ่งก็แต่แม่ปีเดนโนมาเช่นลูกมีได้ยินอาธานาตั้งเวจ้าเวนแห่งอาเปียวบาร์เองไปรู้แอนทรานส์คอมนิฮะยิ่งมิวเนี่ยเป็นทวีขยายเนี่ยสิทอลลูเพียงผิวยังลงแห่งกุเล่ลูกไก่ในจามที่ชิอาบาร์เองสวากอมนิกาทวีขยายเนี่ยยิ่งมิวเนี่ยมาเนี่ยสิจะอาทอลลูเพียงผิวเช่นตัวตุสาจูแต่ด้านลิ้นในกองทรงตัวเลยจ้ะอยากคุณเนี่ยแม่ลามา สิ่งสิ่งนี้สาจะเปลี่ยนเลยเช่าสุดท้ายเลยลูกที่อาบาร์เองแต่เป็นแม่เลี้ยงเสร็จอยู่ในกูสีน้องมีมีเนี่ยเช่าสุดแค่ละกูรอปีดูเรื่องกูอธิบดีราชมีสิบุโลแต่เรียนยาสีบาร์เลยเช่นนอกจากเดือนเดียวนี้เนี่ยจะขายไปเป้าต้อมอยู่เนี่ยเช่นยาเจียวาชีสิ่งต้องมันเนี่ยเจ้าหน้าที่สกุลตาเป็นเนี่ยนิยากูสิ่งต่างเลี้ยงเนี่ยปมเจ๊กี้ยาสิ่งต่างเป็นมาสิ่งต้องมันยาชีจิตเชียว สิ่งที่เรียนไปเรียบร้อยสักคนเอาเตยส่งไปเสื้ออุดยายาชิจังอีกอย่างแม่นี่เนี่ยไปงานทบยันจีนยาทาร์เรดูแต่เรียนยาชีบาร์เลยเช่นแสดงมาแล้วเชียร์เนี่ยเนี่ยช่างนายงาเซมินเนี่ยเนี่ยช่างนายงาสังหามเนี่ยเชยโนมาอาจารย์เป็นสิ่งสิ่งก็ยังขายไปเป้าต้อมอยู่เนี่ยเชียร์ยาเจียวาชิมสิ่งต้องมันเนี่ยเจ้าหน้าที่กูสิ่งกูตาเป็นเนี่ยนิยาตุคุกูจะได้เลยเนี่ยเนี่ยเจนได้ยาวบอมจะได้ขายเข้มจัง สู้สู้บางสักคนเอาเตยส่งเขวี่และสาเปลี่ยนสาสู้อย่างยาแทงยาชีดูสู้สู้บางเซอูที่ชี้เขจามที่ชี้อาบาร์เองสักคนสีแต่ยาลิจามตะไคร่หมูจังเตยส่งตัวเลยตุเรียเทมังสุดท้ายแม่เนี่ยเทกามาจะมาอีสัววิสิกุตาบุลวัลยาชีเรียชีจิตเชียวสักคนสีอยากเรียนไปเรียนเอเยอยากเรียนเนโกสักคนสีแดงเปโปเนียลูแต่เนียเนี่ยแพนซีสเจคันนายาดูเชียวเพื่อแทนจ้าคันนายาดูเชียวอาจารย์สักคนที่เดินยี่ตาเวนชีดูเชียวเอเอจะมาอีวันนั้นเชียว ไอ้ยาตาปิดดูเนี่ยก็เลยจะชอบบ้างเองแค่จำติดชีอาบาร์เองแล้วดูแสดงมาแล้วชาวยานีมาเลยเสด็จมีอาชีพจำเป็นสกังสีเอ็มเอสเนี่ยแต่ยังไงควงยีแต่สแกนดูกับเป้าต้อมอยู่ด้วยกูแล้วเนี่ยจีเรียนเนี่ยเพียงแค่ได้แค่เข้มจังไอ้ยาตา
ပြည်သူတွေရဲ့အနေနဲ့တချို့ပြည်စီခေရာကြောင့်စစ်ကောင်စီကနိုင်ငံတော်တော်လိုင်းတည်ထိန်ချုပ်ထားတဲ့မြို့ရွာတွေရှိစာတင်ကြောင်းစေယုံစေခံဘာသာရေးအဆောက်အအုံတွေစေတွေအဆရှိရနေရာတွေကိုတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်အပြစ်မဲ့အရသာပြည်သူကလေးငယ်တွေကိုဝန်ဆောင်မိခင်နေတဲ့တကြီးရွယ်ဦးတွေဟာအစုလိုက်အပြုံလိုက်တေးဆုံးတဲ့ဖြစ်စဉ်တွေမြန်မာနိုင်ငံအနှံ့၄၀ရက်ဆက် ဖြစ်ပျက်လျက်ရှိကြောင်းအေအေကတည်င်းထုတ်ပြန်ထားတယ်လို့သိရပါတယ်။အကြံဖက်စစ်ကောင်စီကရန်တိုင်းမင်းစစ်စင်ရေးနဲ့မြန်မာနိုင်ငံတော်ဝန်မှလက်လွတ်ဆုံးရှုံးထားတဲ့နယ်မြေတွေပြန်လည်ရရှိရေးစစ်တေမာလာတရရနေ့မှစတင်ပြီး၄ကြောင်းကြီးကြောင်းနဲ့ထိုးစစ်တွေစတင်လှောက်ဆောင်နေပြီဖြစ်ကြောင်းနေပြည်တော်စစ်ဘက်တွင်ရမြစ်ထံကတည်င်းရရှိပါတယ်ရှင်။ နောက်ထပ်တဲ့တဲ့ပုံအနေနဲ့အကျန်းဖက်စစ်ကောင်စီကစစ်မှုထမ်းအပတ်စဉ်တက်မှအပတ်စဉ်၃ရက်စစ်တင်နန်းစဉ်တသားတက်တေအားလုံးနှိပါကိုရှေ့တန်းစစ်မြေပြင်ကိုစစ်ကောင်စီကဆစ်လွတ်ပြီးနောက်စစ်မှုထမ်းအပတ်စဉ်၅ရက်ကိုရမန်နေ့စတင်မာလာ၉ရက်နေ့မှာစတင်ဖွင့်လှစ်နေပြီဖြစ်ကြောင်းတက်တွင်တရင်ရမြစ်ထံကတင်ပြရရှိပါတယ်ရှင်။စစ်မှုထမ်းအပတ်စဉ်တက်နဲ့အပတ်စဉ်၂မှာတင်နန်းစဉ
ဒီကပြောဆိုပါတယ်စစ်မှုထံပတ်စံတက်နဲ့ပတ်စံနှစ်တနန်းစင်းတက်တာတည်ဟာနိုင်ငံတော်ဝန်ရှိ ရှေ့ရန်စစ်မျက်နှာပြင်တွေကိုဆေလွတ်ခံရပြီးရနောက်တိုက်ပွဲအတွင်းတည်ဆောင်းခြင်းအဖမ်းခံရခြင်းများစွာရှိပေမဲ့တပ်သားတွေရဲ့တပ်ဆိုင်ရာမိဘဆွေမျိုးတွေကိုစစ်တပ်ကအကြောင်းကြားမှုမရှိကြောင်းတပ်သားတွေရဲ့လက်စာကိုလည်းတလ၅သိန်းကျော်ပေးမယ်လို့စစ်တပ်ကဆိုခဲ့ပေမဲ့လက်တွေ့မှာ၃သိန်း၈၀၀ကျော်တိုင်းလက်စာရရှိကြောင်းသိရှိရပါတယ်။ယမန်နေ့စက်တင်ဘာလ၉ရက်နေ့ကစတင်ဖွင့်လှစ်တ
ပြောဆိုရမှုတွေရဲ့ပူပေါင်းမှုနဲ့စစ်တပ်ကလူငယ်တွေကိုပေါ်တာဆွဲဖမ်းဆီးမှုတွေလှုပ်ဆောင်ခဲ့ကြောင်းပဲခူးတိုင်းတစ်ခုထဲမှာပင်ပေါ်တာဆွဲခံရတဲ့လူငယ်200ကျော်ရှိကြောင်းဒေတာတရင်ရင်မြစ်တွေနဲ့ပြည်သူတွေရဲ့ပြောဆိုချက်အရတရားပါတယ်စစ်မှုထံအပတ်စဉ်၄ကတော့မစင်သေးဘူးအပတ်စဉ်၄စင်းရင်လည်းရန်နိုင်မင်းစစ်စင်ရဲ့အတွက်နယ်မြေတွေပြန်သိမ်းဖို့လုပ်နေတာမို့လို့တရင်
Lungerigo, Sitta, Tenda Maso, Tenga, Tada, Miazo, Yashi, Yetwa, Lassen, Sitanego, a shame home near Quenle Los Amijam, Navy or see it in Yamitanga, the day as she barish him. Now that the end of Nine, Long Long Mune, Chang Singa, Yua, Osugo, Saddam Yaja, sit down to Nidia, Sakam Sitaha, Yamani Sadamala Koyanima, Mamma can name me as a gango, Pianso Babi Pitam, the other Nitanga, the day as she barish him. Sit down so quasin, Sadamala she and Indiani Banga, the boss say J. Yashi, Nay, the sound go let me show get down, the other can do up your body. In the sound be show headed, the nature in Babelu, the other can mute the middle Uga so body. စစ်ကောင်စီတပ်မှယမန်နေ့မနက်ပိုင်းမှာကြောက်စင်ကြေးရွာကိုရောက်ရှိလာပြီးလူမရှိတဲ့နေအိမ်တချို့ကိုဖျက်ဆီးဝင်ရောက်ခဲ့ကြောင်းဖုန်ကြီးကြောင်းမှာရှိတဲ့ကားတစ်စီးကိုလည်းဖျက်ဆီးခဲ့တည်ကြောင်းဒေသခံမျိုးသားတဦးကပြောပါတယ်။ကားကဖီကိုကားမျိုးအစားသူတို့သွန်းလာသေးတယ်လို့ပြောတယ်။နှုံမရလို့ထားခဲ့တာလို့အဲ့ဒီဒေသခံကပြောပါတယ်။စစ်ကောင်စီတပ်ဟာကြောက်စင်ကြေးရွာကားတစ်စင်ယမန်နေ့မွန်လ
Neji, Company Yuarigo, Lenaji and Nepikaga, sit down to Nirapidelo, the Yabarim, Eri Lo, sit down to Yama, Dirak and Pidurigo, Pansijin, Nenigo Michoche, Dirak and Yapod and Pisidigo, use some genoco, lost some ketam to Shiabarim. Sikansi that sit down to Wayam Nimuja, Ne in some quarter Pijayare, Jackson, the boss eight PNG, KNG, Company Yuarimam. Dirak and Choha, Yamanian eighty, Nayam of Yanaja, these arm, Dirak and Itanga, the Nayashi Varation. Now, so on the end of Bonine, Yamanga Masikansi, a Lizan Takai Murizan, a Yadati Kai DJ Muri, Tolani Epo, Kula the Maga, Juanjin Duriga, the DB like Bi, Nanga and Nan Lizan Takai Muri, Pomo Pientan Lara, Tuya Jamling, Yamanga Sanya Lula Dos, Songs and Sissy Yania, IIMM at Yakim, Mr. Nicolette. Kom Jamga, Yamani Kula Tamaga, Lu Quinti Gamsigo, a CN Kansat and Duyama, Yoso like that Pedelo, the Nayashi Varishim. Kaling and Neko and Samikene Bowing, a Yadam Yabiati Songhere, Shambine and Ekayabi Nega, Lizan Taikai Muri, Pipo Kevi, Yabaya Jama, a Kulu, Yolai da Pedelo, the Yabari, Natana Sadakune, Sayana, Damien Nabai, Chitwa Lare, Lenaka and Peribakarima, a Dayakan,
လက်နက်ကိုင်အင်အားစုတွေထံနေမြေတွေလက်လွတ်ဆုံးရှုံးနေရချိန်မှာပင်ပြင်းပြင်းထန်ထန်တုံ့ပြန်မဲ့အကြောင်းစစ်ကောင်စီအကြီးအကဲကမကြတိခင်ကပြောကြားလိုက်ပြီးလေကြောင်းတိုက်ခိုက်မှုတွေတုံ့ပြန်လာခဲ့တာဖြစ်ကြောင်းသိရှိရပါတယ်။ တချိန်တည်းမှာပဲပြည်ပခါတွေမှာပါဝင်နေတဲ့အဖွဲ့အစည်းတွေရဲ့ဆေးရဆွေးမှုနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရဆွေးမှုတွေကိုတွေ့ရှိရကြောင်းလဲ IIMM အဖွဲ့ကပြောဆိုခဲ့တာဖြစ်တယ်လို့သိရပါတယ်။ရခိုင်ပြည်နယ်မှာအာရကတတော်အေနဲ့စစ်ကောင်စီအကြမ်းတိုက်ပွဲတွေကြောင့်အရက်သားတွေထောင်ထဲချီကထိခိုက်လျက်ရှိကြောင်းနဲ့ပြီးခဲ့တဲ့လအတွင်းပြန့်နှံ့ခဲ့တဲ့ဗီဒီယိုတစ်